မင်္ဂလာပါရှင်လူခွင့်ကိုဦးတည်တဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကပ်ညီတဲ့ Federal ပြည်ထောင်စုကိုဘယ်လိုတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ကနေဒီတစ်ပတ်မှာတော့စစ်ဘေးဒုက္ခသည်တွေကိုနေရရင်ပြန်လဲပို့ဆောင်ရေးပြည်တွင်းပြန်လဲနေရာချထားရေးအတွက်သူတို့ရဲ့ရော်ကြီးငွေနဲ့တခြားခံစားမှုတွေအတွက်နိုင်ငံတကာဥပဒေအရဘယ်လိုမျိုးစဉ်းစားသင့်တယ်လဲဘယ်လိုမျိုးစီစဉ်ပေးသင့်တယ်လဲစတာတွေကိုတင်ဆက်ပေးသွားမှာပါရှင်ဒုက္ခသည်တွေနေရရင်ပြန်ပို့ရေးအတွက်စီစဉ်စရာတွေကိုတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးပြီးကလေးကစတင်ပြီးတော့အကောင့်ထဲဖော်ရမှာဖြစ်ပေမဲ့လက်တွေ့ပိုင်းမှာတော့ကြန့်ကြာနေကြပါတယ်လက်ရှိကရင်ပြည်နယ်နဲ့ထိုင်းမြန်မာနယ်စပ်တစ်လျှောက်မှာရှိနေကြတဲ့စစ်ဘေးဒုက္ခသည်တွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဒုက္ခသည်တွေနေရရင်ပြန်နိုင်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်လေးတာစောင့်ကြည့်နေတဲ့ဒုက္ခသည်တွေကိုတပိုင်းတနိုင်ကူညီရေးလှုပ်ဆောင်ပေးနေတဲ့ဘာသာရေးကောင်ဆောင်တဦးရဲ့ပြောပြချက်ကိုကြည့်ကြရအောင်ပါစီးကြပေါင်ကြဇနီးအရရဆိုလို့ရှိရင်တော့ဟိုတရားဟိုတာဝန်ရှိတဲ့ပုံကိုယ်တွေဟိုအစိုးရတွေနောက်ပြီးတော့သူတို့နေမြေအေးချမ်းမှုအပေါ်မှာမူတည်ပြီးတော့အာနေရအတိတ်ကြပြန်လဲပြီးတော့သာမရမယ်နောက်ပြီးတော့လှုပ်ဖို့ကင်ဖို့နေဖို့ထိုင်ဖို့ပါဖန်တီးပေးရမယ်အဲအဲ့ဒီအဆင့်ပြေမှပြန်လာရမယ်ခုနလိုမျိုးအဲ့ဒီအဆင့်မှမရောက်သေးဘူးဆိုလို့ရှိရင်တော့မပြန်သေးတာကောင်းတယ်ဟာမပြန်လို့မရဘူးပြန်လာရတော့မယ်ဆိုရင်အရေးပေါ်ကူညီတဲ့အပိုင်းကတော့ဦးဇင်းတို့ဟိုတပိုင်တနိုင်ကူညီဖို့ဘာသာရေးတွေကตามอยู่ท่าจ่ะเดโหกติเปท่าจ่ะเดตะปั่นตะไนเนาะคิตะยายีปยัตนาโกไก่ด้วยดาเนาะอศีทะเพ่งสุยเนาะคุณน่ะပြောเดโหดีปิเนเอชันมุอปอมาเนียดีตะเอชันมุอปอมาเอลุซาไก่นาซาเดเนียอะลุอไก่เอ้อดาดีอ่ะบาโหอศีสินตะจ่ะปอเนาะเอ้อดาก็อาลุวันบงพี่รออลุอาเมกฤษะဖြစ်ပါတယ်ပါသာရေးကောင်းဆောင်တွေဒုက္ခသည်ကော်မတီကတာဝန်ရှိသူတွေနဲ့ KNU ကကောင်းဆောင်တချို့ဟာအရေးပေါ်ဒုက္ခသည်တွေနေရပြန်ခဲ့မယ်ဆိုပါကတက်နိုင်တဲ့ဘက်ကနေကူညီပံ့ပိုးမှုတွေလှုပ်ဆောင်ပေးနိုင်ဖို့ဒုက္ခသည်များအနာဂတ်အတွက်တွဲဆုံဆွေးနွေးပွဲအစည်းအဝေးခေါင်းစဉ်နဲ့ဧပြီလ24ရက်နေ့ကတွဲဆုံဆွေးနွေးပွဲတစ်ရက်ကျင်းပခဲ့ပါတယ်လက်ရှိအနေအထားအရတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးပြနောက်ဒုက္ခသည်တွေကိုထိုင်းအာဏာပိုင်တွေကလည်းပြည်တွင်းငြိမ်းချမ်းရေးဖြစ်စဉ်အကောင့်ထဲဖော်နေပြီးဖြစ်တဲ့အတွက်နေရပြန်ဖို့ဖိအားပေးမှုတွေရှိနေပါတယ်။တစ်ဖက်မှာလည်းဒုက္ခသည်တွေကိုကူညီထောက်ပံ့ရေးအဖွဲ့အစည်းတွေကရိတ်ခါလျှော့ချတာတွေပြုလုပ်လာနေပါတယ်။စစ်ဘေးဒုက္ခသည်တွေကတော့သူတို့အတွက်တစုံတရာတိကျတဲ့အာမခံချက်မပေးနိုင်သေးတဲ့အတွက်နေရရင်ပြန်ရေးပြည်တွင်းပြန်လည်နေထိုင်ရေးအတွက်မပြောင်းချင်ကြသေးဘူးလို့ပြောဆိုနေကြပါတယ်။စိဘေးဒုက္ခသည်တွေနေရရင်ဂုံတိတ်ခါရှိရှိပြန်နိုင်ရင်ဟာအစိုးရမှသာအဓိကတာဝန်ရှိတာဖြစ်တယ်လို့ပြောဆိုနေကြပါတယ်။ထိုင်းနိုင်ငံနယ်စပ်မြေကျော်လာတာနဲ့တပြန်နဲ့ဒီလူတွေကဒုက္ခတယ်မဟုတ်တော့ဒီလူတွေကဒုက္ခတယ်မဟုတ်တော့ပြန်တော့ပြည်တော်ပြန်တယ်ဖြစ်တဲ့အတွက်ကြောင့်ဒါမြန်မာနိုင်ငံရဲ့အစိုးရပေါ်မှာလုံလုံလလျာတာဝန်ရှိတာပေါ့ဒီလူတွေရဲ့စာဝန်တွေရေးရှိရေးလုံခြုံရေးအကုလုံးမြန်နိုင်ငံလုံးဝတာဝန်ရှိပါတယ်။မြန်မာနိုင်ငံအနေနဲ့ကတော့လောလောဆယ်ကဒီမိုကရေစီအစိုးရဖြစ်စဆိုတော့လုံလောက်တဲ့ရပုံဝင်မရှိရင်ဒီ UN ဘာလို့ UN ဖွဲ့စည်းကနေဒါမှမဟုတ်လက်လှူရှင်များနဲ့စီစဉ်ပြီးတော့မှပြန်လာတဲ့မိသားစုတွေကိုဘာလို့ပြရမလဲဆိုတော့နေစရာဥမာသူတို့ရဲ့မိသားစုပြန်သွားတဲ့ခါမှာမြေရှိထားတဲ့လူဆိုရင်တော့ရှိသေးချက်လားမရှိတော့အဲ့မြေကိုရအောင်ပြန်မတော့လုပ်ပေးမယ်ပြီးတော့သူတို့နေဖို့ထိုင်ဖို့အတွက်ဒါနဲ့ဆုံးတစ်နှစ်လောက်တော့ဘယ်လိုခေါ်မလဲတောင်းဝယူပေးမှဒီသူတို့ရဲ့အထိုင်ကျမှာပဲတဲ့ထောက်ပံ့မှုရစက်တန့်ဖို့လိုပါလေဦးစင်းတို့လူကယ်ပြန်ကဘယ်လိုပြောမလဲမလာတဲ့အတွက်ကြောင့်မလို့လူကယ်ပြန်ရဲ့ဒုက္ခတနဲ့အရင်နဲ့ပတ်သက်လို့ဘယ်လိုအစီအမံရှိလဲဆိုတာအဲ့ဒါအရင်အစိုးရကတော့ဟိုတိုက်စိတ်အစိုးရတို့ကတော့အထိုင်လျောက်သူတို့ပလိန်တွေဆွဲထားတဲ့ပုံစံတွေရှိတယ်။အခုအစိုးရကတော့အတိအကျဘယ်သူမှမပြောနိုင်ဘူး။အဲ့လိုရှိတယ်။အရင်အစိုးရကတော့သူတို့ပြန်လာလို့ရှိရင်သုံးနှစ်ထောက်ပံ့မယ်။ဘာညာပါအဲ့ဒီတို့ပြောထားတာရှိတယ်။ဒါပေမဲ့အခုအစိုးရကတော့ဒီဒုက္ခတဲ့ကိစ္စနဲ့တခွန်းမှမဟဘူးဆိုတော့သူတို့ရဲ့အတွင်းရေးသူတို့ရဲ့ဟိုဘလော့ဟိုအစီအမံကတော့မသိရ။အဲ့ဒီမျိုးအခုကြည့်။အဲ့ဒါကြောင့်ဘလို့မသိရတဲ့အတွက်ကိုနာလတ်တော်ပေါ်လာခဲ့ရင်တော့ကို့ဘာသာကို့အဆင်ပြေအောင်တော့ဝိုင်းဝန်းဖို့ဆိုတာအဲ့ဒီမျိုးအဖြစ်ထွက်လာတာ
ဆောင်းကိုရ65ခုနှစ်အာနာသိမ့်ပြီးတက်လာတဲ့ဆက်အစိုးရဆက်ဆက်မှာဒုက္ခသည်ဆိုတာကိုတရားဝင်အတိမပြုထားတာမရှိပါဘူး။ဒါပေမဲ့2035ခုနှစ်အောက်တိုဘာလ15ရက်နေ့မှာချုပ်ဆိုလိုက်တဲ့ နောက်ထောက်25ခုနှစ်အောက်တိုဘာ15ရက်နေ့မှာချုပ်ဆိုလိုက်တဲ့တနင်္ဂနွေပြည်ကတက္ကသိုလ်ရာဆေးရေးစာချုပ်မှာသူတို့မတိလိုက်ဖ ೇನೆ တက်နေတဲ့မြန်မာစစ်ကောင်းဆောင်တွေမတိလိုက်ဖ ೇನೆ တရားဝင်အတိမပြုတဲ့သဘောဆောင်တဲ့စကလုံးအသုံးလုံးကိုစာချုပ်ထဲမှာထည့်သွင်းရေးသားလိုက်ရတယ်။အဲ့ဒါအဲ့ဒီစာချုပ်ရဲ့အပိုက်30ပိုက်ကွဲကားငယ်မှာဘယ်လိုရေးထားလဲဆိုတော့ပြည်တွင်းသူပြန်လည်ဝင်ရောက်လာသည့်ဒုက္ခသည်များအားလို့သုံးထားလိုက်တဲ့အတွက်ဒါက နိုင်ငံတကာဥပဒေကထောင်ကောင်59ခုနှစ်ရေဖြူကြီးကွန်ဗင်းရှင်းကတတ်မှတ်ပေးထားတဲ့ဒုက္ခသည်များကိုဆူလိုတာလို့လို့ဝါရှင်းသွားတယ်။ဒါကြောင့်ဥပဒေကြောင့်အရတရားမှုဟာဒုက္ခသည်တွေရဲ့ဥပဒေပါအခွင့်အရေးကိုအတိမပြုရတော့မှာဖြစ်ပါတယ်။ ပြည်တွင်းကိုပြန်လည်ဝင်ရောက်လာတဲ့ဒုက္ခသည်များလို့လက်ခံထားကြတဲ့အတွက်နိုင်ငံတကာဥပဒေဖြစ်တဲ့1950ခုနှစ်နိုင်ငံတကာသဘောတူစာချုပ်အရသတ်မှတ်ချက်ထဲမှာဖော်ပြထားတဲ့ဒုက္ခသည်များကိုဆိုလိုတယ်လို့ဥပဒေကြောင်းအရဖွင့်ဆိုရမှာဖြစ်တယ်လို့ဆိုပါတယ်။အဲ့လိုဖွင့်နေဆိုရင်ဘာဖြစ်သွားလဲဆိုတော့ဒီဒုက္ခသည်တွေဟာเนาะအခုထိုင်းမြန်မာနယ်စပ်မှာနေတဲ့အထူးသဖြင့်ကရင်ဒုက္ခသည်
လုံးမလုံးချင်းထွက်ပြီးသွားတဲ့လူတွေမဟုတ်ဘူးเนาะလူလိန်လူကောက်တွေမဟုတ်ဘူးရိုးရိုးပြည်သူတွေเนาะသူတို့ရဲ့အခွင့်အရေးချိုးပေါက်ခံရတဲ့လူတွေဖိနှိပ်နှိမ့်ဆက်ညှင်းဆဲတပ်ဖြတ်ခံမှာကြောက်လို့ထွက်ပြေးသွားကြတဲ့လူတွေဆိုတော့ကနေ့တက်နေတဲ့တရားဝင်ကနေ့တက်နေတဲ့အစိုးရကဥပဒေနဲ့ညီလက်ခံလိုက်တဲ့ဘောရောက်သွားတယ်အဲ့လိုရောက်သွားတဲ့တွေ့ဒုက္ခတွေများအခွင့်အရေးဆိုတာရှိလာအဲ့ဒါပါလဲဆိုတော့ကိုယ့်ပြည်သူတွေကိုယ့်အစိုးရဖိနှိပ်ကိုထွက်သွားလိုက်ကြတာနော်ကနေ့အစိုးရလက်ခံသွားပြီဟာငါတို့ဖိနှိပ်မှုအောက်မှာဒီလိုထွက်သွားရတာဖြစ်တယ်သူလက်ခံသွားပြီလက်ခံသွားတဲ့အခါမှာဖိနှိပ်ခံလိုက်ရတဲ့ဒုက္ခတွေပြည်သူတွေရဲ့ဥပဒေပါခွင့်ရရှိလာတယ်အဲ့ဒါအနေဆုံးအားဖြင့်ယော်ကြီးရယူခွင့်နော်အခြားစိတ်ပိုင်းဆိုင်ရာအရာဖြစ်သွားရင်စိတ်ပိုင်းဆိုင်ကူစားမှုတွေရယူခွင့်နောက်တစ်ခါသူတို့ရဲ့မိယာတွေကိုပြန်လည်ရယူခွင့်သူတို့ရဲ့မူလစီးစဉ်ဥစ္စာတွေကိုပြန်လည်ခံစားခွင့်ဆိုအခွင့်အရေးတန်းစီတော့ပေါ်လာတယ်အဲ့ဒီအခွင့်အရေးတွေအကုန်လုံးကိုပေါ်ဆောင်ပေးဖို့ကခဏ2015 October 15ရက်နေ့ကချုပ်ဆိုတဲ့တနင်္ဂနွေပြည်ကတိုင်းပြည်ရဲ့စစ်အစာချုပ်လက်မှတ်ထိုးထားကြတဲ့အဖွဲ့အစည်းတွေမှာတာဝန်ရှိသွားတယ်။အထူးသဖြင့်မြန်မာစီဆိုရမှာတာဝန်ရှိတယ်။ဆေးဘေးဒုက္ခသည်တွေနေရရင်ပြန်ပို့ရမှာသူတို့အတွက်ရောကြီးငွေနဲ့တခြားခံစားမှုတွေကိုတာဝန်ယူမှုကိစ္စမှာတော့2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရလက်ရှိအစိုးရမှာလည်းတာဝန်ရှိတယ်လို့ဆရာဦးအောင်သူကဆက်ပြီးတော့ထောက်ပြပါတယ်။ကနေ့2015 October 15ရက်နေ့ကချုပ်ဆိုတဲ့တနင်္ဂနွေပြည်ကတိုင်းပြည်ရဲ့စစ်အစာချုပ်လက်မှတ်ထိုးထားကြတဲ့အဖွဲ့အစည်းတွေမှာတာဝန်ရှိသွားတယ်။အထူးသဖြင့်မြန်မာစီဆိုရမှာတာဝန်ရှိတယ်။အခုနောက်တစ်ခါတက်လာတဲ့ဟလာဒေါန်ဆန်းစုကြည်ဦးဆောင်နဲ့အစိုးရမှာလည်းတာဝန်ရှိတယ်။အားကြောင့်လဲဆိုတော့အခုနှောင်းကြီးဖွဲ့စည်းပုံအခြေခံဥပဒေပုံမှန်445ရဘာဆိုထားလဲဆိုတော့ဒါလက်ရှိသူတို့ကလက်ခံထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေဆရာတို့ဘက်ကဒါဒီဖွဲ့စည်းပုံအခြေခံဥပဒေတောက်လျှောက်တိုက်နေတာ။ဒါပေမဲ့သူတို့လက်ခံထားတဲ့ဖွဲ့စည်းပုံကသူတို့လိုက်နာဖို့တောင်းအောင်ရှိတယ်။အဲ့ဒါပါလဲဆိုတော့ဒီနောက်တနာဖတ် KSSM မှာလုံဆောင်ခဲ့တဲ့ဆောင်ရွက်ချက်တွေတာဝန်နဲ့ရပိုင်ခွင့်တွေကိုနိုင်ငံတော်ကစက္ကန့်ကြီးလို့ပုံမှန်445မှာအတီးလင်းရေးထားတယ်။အဲ့တော့ပုံမှန်49ကျတော့ပါလဲဆိုတော့နိုင်ငံတော်ဆိုတာပါလဲလို့ဖွင့်ဆိုရတဲ့အခါကျတော့နိုင်ငံတော်ဆိုတာဟာတဲ့ဥပဒေပြုအဖွဲ့ကိုဆိုလကောင်းအထုံးအဖွဲ့ကိုတော့လည်းကောင်းဆိုလိုသည်လို့ရေးထားတဲ့အတွက်ခဏနိုင်ငံတော်ဟာ energy အစိုးရဥဆောင်ထားတဲ့ဥပဒေပြုအဖွဲ့လည်းပါတယ်အထုံးအဖွဲ့လည်းပါတယ်သူတို့မှတာဝန်ရှိသွားတယ်အဲ့တော့ဘာတာဝန်ရှိသွားလဲဆိုတော့ခုနပြောတဲ့ဒုက္ခတွေဖြစ်နေတရားဝင်တတ်မှတ်လိုက်တဲ့ကရင်ပြည်သူလူထုများရဲ့နော်ရပိုင်ခွင့်နိုင်ငံရေးရခံစားခွင့်ဆုံရှုံနေနာမှုတွေပေါ်မှာယော်ကြီးရခွင့်ရင်းစားပြန်လဲကူစားခွင့်စိတ်ပိုင်းဆိုင်ရာယူပိုင်းဆိုင်ဆုံရှုံမှုတွေပေါ်မှာယော်ကြီးရယူခွင့်ဒါကတန်းစီ
ေါ်လာတယ်ဒီအခွင့်အရေးတွေကိုရဖို့အတွက်ဒုက္ခသည်တွေဟာတရားဝင်အတိမတ်ပြုဖို့လိုအပ်နေပါတယ်1962ခုနှစ်ဗိုလ်ချုပ်နေဝင်တက်လာပြည်နာ1980ခုနှစ်လောက်ကစပြီးတော့ဗိုလ်ချုပ်ကြီးမြတ်ဦးဆောင်တဲ့ကရင်မျိုးသားအစည်းအရုံးကတော်လန်စစ်ကိုတောက်လျှောက်ဆင်နွှဲလာခဲ့ရတာကနေ1980 1980အဲ့ဒီပတ်ဝန်းကျင်လောက်ကလေးကအထူးသဖြင့်ကရင်ပြည်နယ်ထဲမှာရှိတဲ့ကရင်အမျိုးသားလူထုတွေဟာဘဝရည်တည်ခွင့်မရကြတော့ဘဲသူတို့ရဲ့မူလနေရရင်ရရွာတွေကိုစွန့်ခွာပြီးတော့မှနေဆက်ကိုဖျက်ကျော်အားထိုင်းဘက်ကိုဒုက္ခသည်များအဖြစ်နဲ့ရောက်လာကြတာဖြစ်ပါတယ်သူတို့ဟာထိုင်းမြန်မာနယ်စပ်မှာမလွဲမရှောင်သာဘဝဘေးအခြေအနေကြောင့်နှစ်ပေါင်းများစွာဒုက္ခခံစားနေရတဲ့ဒုက္ခသည်တွေကိုဥရေကြောင့်အရာအခွင့်ရေးရှိတယ်ဆိုတော့ကိုတရားဝင်အတိမတ်ပြုဖို့လိုအပ်နေပါတယ်။ခုနဆရာပြင်ကြရတယ်အရေးကြီးဆုံးကတော့ဒုက္ခသည်တွေရဲ့နိုင်ငံတကာဥပဒေပါအခွင့်ရေးနော်။နောက်ပြည်တွင်းဥပဒေပါအခွင့်ရေးအဲ့ဒီအခွင့်ရေးတွေကိုဂဏိတက်နေတဲ့လွတ်တော်နဲ့အစိုးရကတရားဝင်ကြီးညာချက်ထုတ်အတိအမှတ်ပြုလို့ရတယ်။ဒါဒီဥပဒေပါအခွင့်အရေးတွေကိုတရားဝင်အတိအမှတ်ပြုတဲ့ခါကျတော့မှဒုက္ခတွေပြည်သူတွေဒီအခွင့်အရေးကင်ပြီးတော့ကျုပ်တို့မှဒါရခွင့်ရှိတယ်ဆိုဆက်တောင်းလို့ရမှာ။အခုကအဲ့လိုမဟုတ်ဘဲနဲ့နိုင်ငံဥပဒေရပြည်တွင်းဥပဒေရတရားဝင်အတိအမှတ်ပြုခံရတဲ့အဆင့်ကိုမတော်ဘဲနဲ့လက်ရှိတက်နေတဲ့အစိုးရနဲ့ဒါဟိုသက်ဆိုင်ရာလက်နက်ငယ်ဖွဲ့စည်းကောင်းဆောင်တွေကကျေနပ်တဲ့လောက်ပြီးမှရမယ့်ဟာမျိုးကိုဒုက္ခတွေရင်ဆိုင်နေရတယ်။ဒါကအကြီးဆုံးပြဿနာပဲ။ထိုင်းမြန်မာနယ်စပ်ဒေသရောက်ကရင်အမျိုးသားဒုက္ခသည်တွေရဲ့ဆုံးရှုံးသွားတဲ့တရားဝင်အခွင့်အရေးတွေကိုနိုင်ငံတော်ကပြန်ပြီးတော့တာဝန်ယူရမှာဖြစ်ပါတယ်။ဒါကြောင့်လက်ရှိတက်နေတဲ့လွတ်တော်နဲ့အစိုးရဟာအဓိကတာဝန်ရှိသလိုတစ်ဖက်မှာတော့ NCA လက်မှတ်ရေးထိုးထားတဲ့သက်ဆိုင်ရာတိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အစည်းတွေမှာလည်းတာဝန်ရှိတယ်လို့ပညာရှင်တွေဒုက္ခသည်အရေးလှုံ့ဆော်သူတွေကထောက်ပြပြောဆိုနေကြတာဖြစ်ပါတယ်ရှင်။